Hello, Kang Songa. My next one for Google again from GoToMania.com. You know what? Dengan tak ada, ni dengan tak ada view flavor sampai view flavor ada jauh lebih orang. Ini adalah jenis orang di beli atau jangan doa me. Jangan dengan ada itu jenis project B doa B. Nah project itu sendiri lah, jangan di project itu modification itu curi doa me. Dalam kerja itu sebab ni alam B doa pihak pada ini orang dah. Jangan ini start company ya. Saya Joya, Kuya, Kuya usang ni di developer program ni alam log pihak tu jauh. Ni alam sekian juga. Program ni ada gaya ni lah, ada tali ku. Biar bukan mah, nama aku orang orang ni terus sah itu biar apa. Malin ni pun ni orang orang sah kan, ni mukai. Okay, jadi problem ni mama jadi orang lor project ni jauh. Kono biar lor mian aku jauh tu mian komuniti ni sehat ada project ni pernah tu jauh. Tapi mana tu sebab ni jauh jadi guru dah ni mesti jauh. Problem ni mama sambil nak ni biar. Oh, jadi bukan. Okay, di ni dengan apa? Jono develop dengan apa? Develop dengan apa? Tua agen jono cipta apa? Lanjau apa? Biar apa? Jono mihai dulu dia jah. Jadi jono lalui proses dia, mahu tua agen jono beri suruh tarik jono tanya apa? Kami, pula apa jono view ni, tili dia luar dari horizontal scope view tu tiba luar ni lah. Mulai udah tu ah, luar yang tanya luar ni boleh biar apa? Kau jono jono tanya apa? Mahu aku tapi grup view pan pan ni ni, tung cah pun, tanya mikir lalu dekat jah, beri suruh apa? Tenang luar mahu. Ini juga atau time juga, dah ada dollar aja. Jom, jadi tu sebab ni pelari, lepas dah orang ada cepat ni. Jadi sebab ni orang, lu siap itu apa itu pelu ya? Jadi sebab ni, tak jadi tu sebab ni dia apa? Jadi tu mahu apa? Basic concept aja jadi tu ni. Kalau nak pelajar orang, lebih project aja, nak research dia ni. Jadi aku project tu ye, aku file mahu lihat aja apa. Tapi file aku kau tahu ngah lau ye, nak aku jauh itu tahu ngah lau ye. Ada. Dengan lengan cara terkait aji ya, so misalnya bawa bawa, develop dia, program dia, ya lah dah ni apa bawa, sedang ini sesi baru. Kami allow yang naik awal ni, tuhan ramai bija bawa, terkait agensi, allow bija bawa program web ni bawa, develop program dia, no. Ada, jom doa melayan jom misalnya cepi ada mah. Pemaham itu jom dini kalau develop dia tinggal dia cepat lagi, develop naik masih. Ekor jom tenua me, demi nak jangan kredit liar, bi jom fragment ini tenyau me, fragment ini nak jangan fragment dengan za nasi jorong masih de, fragment om apa me supaya masa lalu miaro android developer buat ma, android developer buat ma, elok jis biu biu fragment jangan nanti sali, alam aje je, mesu itu ye, bawa jadi ma, developer dia op program dia op jadi ma, hari ini mesu itu belau nenek dapat bawa le surau mudi biu mudiya. ไม่รู้อะมาไม่รู้เราไปที่อะไรกูเรียนที่เอาไปถ่ายเราเลยงูยาไหนเนี่ยโปรแกรมมาที่เอาเรียนเจ้าเนี่ยยาชีแต่เราไปที่เอาเรียนเจ้าเนี่ยยาชีแล้วจุดนั้นเราจุดนั้นตอนจีเอาลูกจีอะไรให้ปูเอาลูกอะกางลูกพี่เอาลูกเต็งจ้าไปว่าไหมแล้วจุดนั้นเสียไหมเรียนเจ้าไอ้คู่เด็กเกี่ยวตัวมาจ้าเราเด็กเอาเด็กเอาจุดนั้นเด็กเชื่อมาดูไฟเอาจุดเชื่อไปไหนไหมจุดนั้นป่าวป่วยตรงเนี่ย free zone เนี่ยพี่เราจะซื้อมากองมาป่าวป่วยจะอากองในโปรแกรมพี่เราจะจุดนั้น ไม่ได้นะช่วงนี้ภาษาไม่ใช่ภาษาไม่ใช่เราเนาะไม่ใช่ไม่ใช่ยังภาษาไม่ใช่อ่ะดิสคัตโอเคกูอาจจะเอาอัดเดเวลเลียร์ดีแล้วว่าไหมโอ้กูไม่สวยน้องมันเลยว่ะเดเวลเลียร์สบายเลยสบายใจแต่เดเวลเลียร์ไปนะไม่สวยดูดูยังไม่ให้โหดิสคัตเนี่ยว่าเนาะเดเวลเลียร์เนี่ยดีไซน์แต่อ่านด้วย ฉะนั้นเนี่ยที่สาวลุ่มยาวเราดูที่สาวลุ่มยาวเลยแบบเดียวดีพอจะเปลี่ยนมือถอดลาลาเลยเดียวดีพอจะมาดูอะไรตัวตัวชัดดีจังมาดูเย็นอะไรเช่นเดียวแต่ยูจะว่าแท็กซ์ตัวนั้นไม่ยาวเป็นยาวที่ทำให้คนเนี่ยยาวทำให้ตัวที่ว่าว่ายาดีดูสไตล์นี่ที่สาวผู้สวยจังว่าที่เป็นเดียวตัวนี้ตาเราเพี้ยนเลยว่าเราเนาะแต่เราที่เป็นเดียวมันไม่สวยจริงไม่สวยทำอะไรไปหรอที่ที่ที่เดินทางเราจะเราพยายามไหมดีตะคุณเราคุณจะเราอันนี้ยาววันให้ตะคุณเราว่
A တွေအားဒါကဒီပဲလေးယောက်လို့ခေါ်တယ်ပြောအဲ့ဒီဒီပဲလေးယောက်အဲ့ဒါဒီပဲလေးယောက်ဒီပဲလေးယောက်ထဲမှာကျွန်တော်တို့ဒီပဲ row တွေရှိတယ်ကျွန်တော်တစ်ချက်ပြပါမယ်ဒီပဲ row ဒါရက်ဒီပဲ row တွေပေါ့အဲဒီ y on goal ဒါကဒီပဲ row တစ်ခု good ဒါကြောင့်ဒီပဲ row တစ်ခု good
Okay, good. Sa-ra-phi-sa-ta-phi-bo, di-ba-ma-la-e-lu-we-wa-di-kong, di-ba-ru-ta-ku, na-ta-ka, di-ba-ru-ta-ku. Okay, good. Mae-su-e-ra di-ba-li-yong-te-ma-si-de. Di-ba-li-yong-su-a-ni-ya, di-ba-ru-su-a-ku-chan-o-wa-yong-che-bya-ta-ra-e-ri-ya-ri-ko-re. Colon 1, colon 2. Colon 1, general index number 0, and sum of the program material in the comments, so you know, colon index 0, colon index 1, or colon 2. You might do colon index 3, colon index 0, colon index 1, colon index 2. Subject, TV rune, TV data, so you buy. Mr. HM background, I'm assuming TV. ဒီကြောင်းကောင်းကောင်းသိရမယ်ဒီကြောင်းကောင်းသိမယ်ဆိုတော့အချင်းမှာမှာဆိုကျွန်တော်ဒီပဲနက်စတင်2ဝက်ဆိုက်တီတိဆောက်ပြီးဒီပဲပါတယ်ဒီပဲရူပါမယ်ဒီအဘောပြီးရင်ဒီပဲဒီရပါမယ်ဒီတီရူပါလိမ့်မယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့ကအန်ဒရွိုက်မှာကျတော့ဒီပဲဒီတာလုံးမခေါ်ဘဲနဲ့ဒီပဲကောလန်လို့ပဲခေါ်ရတယ်အိုကေကျွန်တော်တို့ဘောပေါ်ကျွန်တော်ဆက်ပြီးရှင်းမယ်ရှင်းတာဒီငန
ာလည်လာပါမယ်အဲ့လိုပဲကျွန်တော် basic table လေးအောင်နဲ့အလုပ်လုပ်ပုံနဲ့ events table လေးအောင်နဲ့အလုပ်လုပ်ပုံ event ဆိုတော့ make sure ကနည်းနည်းအားသွားမယ်အတဲတဲ့ events တော့မလာကျွန်တော်ပြမယ် events ကအဲ့ထက် make sure ဘာမှလုပ်လို့မရတော့ table လေးအောင်ပါအဲ့ဒါကို events လို့ကျွန်တော်ပြောတာအဲကွန်မြူတာကတော့ make sure fragmentation ကတော့အများကြီးကွဲပြားလို့ရတယ် table လေးအောင်တစ်ခုပဲ linear လေးအောင် horizontal linear လေးအောင် vertical linear လေးအောင်စာဖြင့် related layer အားလုံးက fragmentation တွေကျွန်တော်ထဲကကွဲပြားနိုင်တဲ့အစိပ်ပိုင်းတွေကစိုက်တလောက်ကွဲပြားလို့ရတယ်မတူညီတဲ့ idea နဲ့ပုံပြီးပြောင်မြောက်လာလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ mixture ကိုခြုံငုံပြီးတော့ hey event အစဉ်ကိုတင်ပေးမယ်အဲ့တော့ events လို့ဘယ်လိုကသတ်မှတ်လဲဘယ်လိုမှမတတ်မှတ်ပါဘူးကျွန်တော်ကသတ်မှတ်တာပါအာ table layer နဲ့ပတ်သက်ပြီးဒီအစဉ်လောက်တာလည်းလုပ်နိုင်တယ်အဆုံးထိကဒီအစဉ်လောက်ပဲလုပ်နိုင်တဲ့အတွက်ကြောင့် okay အဲ table layer တစ်ခုတိစောက်တော့မယ်ဆိုကျွန်တော်က table layer ဆိုပြီးတော့တိစောက်လိုက်တယ်အဖွင့်ပိန်နဲ့အဲ့ဒီမှာကျွန်တော်က table row တွေထည့်တယ် good table row ထဲမှာမှာ table column တွေမင်းတို့မြင်ခဲ့ပြီးပြီเนาะကျွန်တော်နောက်တစ်ခေါက်ထပ်ပြရမယ်ဒါကနားမလည်အာရုံနောက်เสียကောင်းတဲ့အတွက်ကြောင့်ကျွန်တော်နောက်တစ်ခေါက်ထပ်ပြရခြင်းဖြစ်တယ် table layout ဆိုရင် table ဘာလဲ table layout အစိမ်းအောင်တစ်ခုလုံးတည်ဆောက်လိုက်မယ်ပြီးရင်ကျွန်တော်ဘာတည်ဆောက်ရမလဲ table row table row ဆိုတဲ့ area ပေါ့ဒါမျိုးလေး area ဒီတကောကပြီးရင်ဟမ်းမှာလဲကြည်လိုက်ရင်ဒီမှာလဲတကောကဒါ table row ဒါကလည်း table row ဒါကလည်းအောက်ကောင်ပြောတာเนาะဒါကလည်း table row ဒီအဝိုင်းအောင်ကျွန်တော်အခုလို၄ရောင်းကွက်ဖန်ပြတဲ့ဟာအားလုံးညီညာတဲ့၄ရောင်းကွက်လေးတွေအားလုံးကနောက်တော့မညီညာတဲ့၄ရောင်းကွက်လေးတွေအားလုံးက table row လေးတွေဆိုမယ်ဆိုတော့ပေါ်ထားပါပြီးရင်ဟောပြီ table layer တွေမှာ table row ပါမယ်သိပါပြီအဲ့ဒီမှာမှာ table column ပေါ့ table data ကိုပဲ column တွေပါတယ်အဲ့တော့အခုတိစောက်တဲ့ပုံစံအရကိုလက်တွေ့ project မှာတွေ့ချင်းဒီဖြူအောင်ကအဲ့ဒီဖြူအောင်ကြီးက table layer ဖြစ်နေနေမယ်အဲ့ဒီမှာကျွန်တော်တို့ကအဲ့ဒီလို table row ပါမယ် table row ရဲ့ဘက်မှာ table column ဆိုပြီးတော့ button လေးနှလုံးပါအောင်ပထမ button table column index 0ဒုတိယ button table column 1 okay ဒါ table column အဲ့တော့ကျွန်တော်နောက်ထပ်ပြင်ပြမယ်ဆိုရင်အဲ့အနီရောင် area အဖြူရောင် area table layout ဖြစ်တယ်အဲ့လိုအပြာရောင် area က table row ဖြစ်တယ်အဲ့ဒီ button လေးတွေက table column ဖြစ်မယ်ဒါမိတ်ဆွေတို့ကိုတဘောပေါက်စီချင်လွန်အားကြီးလို့ကျွန်တော်နောက်ချိန်ထပ်ပြီးတော့ animation နဲ့ပြင်ပြတာအဲ့တော့ဒီမှာကျွန်တော်ဆက်ပြီးတွားကြည့်မယ်နောက်ထပ် table row နဲ့ကျွန်တော်အခုရုပ်တရက်ထည့်လိုက်ပြီနောက်ထပ် table row ရဲ့ table column ရဲ့ထပ်ထည့်လိုက်အဲ့ဒါဆိုရင် table row တစ်ခုဒီမှာပေါ်လာမယ် table column ပေါ်လာတယ်ဟုတ်ပြီအဲ့တော့ပေါ်လာတဲ့အဲ layout ကတော့ဖြူအောင် layout ထဲမှာဖြစ်တဲ့ table layout ထဲမှာပဲ column ကကြတော့အပြာရောင် row ကကြတော့အပြာရောင် row column ကကြတော့ဒီ column okay table row ရဲ့ table layout ထဲမှာ table row နဲ့ table row တွေကြိုက်တလောက်ထည့်လို့ရတယ်အဲ့ဒီ table row တွေထဲမှာ table column တွေကြိုက်လောက်ထည့်လို့ရတယ် good စာမယ်ကျွန်တော် project ကိုတွားလေ့လာရမယ်အဲ့တော့ဒီမှာမှတ်သားစရာအချက်တချို့ရှိတယ် table column ရဲ့ width ကို table column ရဲ့ width ဆိုဟဲ့ button လေးရဲ့ width ကိုပေါ့နော်အခုလောလောဆယ်အခြေအနေမှာ button လေးတွေ table column နေနော် table column text view ဖြစ်လို့ရ button မျိုးကြိုက်တဲ့ view ကို table column ဖြစ်ထားလို့ရတယ်အဲ့ဒီ column လေးတွေရဲ့ width ကိုကျွန်တော်သတ်မှတ်စရာမလိုဘူးအလိုလျောက်သတ်မှတ်ပါမယ်ကျွန်တော်သတ်မှတ်လည်းသူ view မဆိုင်ပြီးတော့table လေးယောက်ကမိတ်ဆွေတို့တည်ထားမယ်အချက်တခု table လေးယောက်က horizontal linear လေးယောက်ရဲ့ subclass ဖြစ်တယ် horizontal linear လေးယောက်ဆိုတော့ linear လေးယောက်ကိုမှမိတ်ဆွေတို့ရေပြင်ကြီးမြင်းတိုင်းတွားလိုက်အဲ့ဒါ horizontal linear လေးယောက်သူ့ရဲ့ subclass ဖြစ်တယ်ဆိုတော့ချက်ပြမယ်နော်ပြီးတော့ table လေးယောက်ရဲ့ height တွေကအရင်မကြည့်ဘူး table row ရဲ့ height ကအရင်မကြည့်ဘူးအဲ့ဒီ height တွေအားလုံးကကျွန်တော် table ထဲမှာရှိတဲ့ column တွေရဲ့ height ပေါ်မှာတူပြီးကွဲပြားသွားလိမ့်မယ်ပြီးတော့ပြီးရင် column တွေကို column တွေရဲ့အခြေကိုကြတော့ဘယ်လိုဟို android ကအလိုလျောက် column ဘယ်နှခုပါလဲတွက်လိုက်တယ်ဆိုကြပါစို့ကျွန်တော်တို့က
ဖဲဒီအခြေအနေမှာကြည့်မယ်ဆိုရင်ပတ္တနှလုံးပါတယ်အဲ့တော့ပတ္တနှလုံးပါတော့ဖဲဒီအပြာရောင်ဧရိယာအပြာရောင်နော်အပြာရောင်ဧရိယာရဲ့အခြေကိုကျွန်တော်တွက်လိုက်တယ်ပြီးရင်ပတ္တတလုံးစီရဲ့အခြေကိုတွက်ချလိုက်တယ်တွက်ချပြီးတော့ပတ္တနှလုံးပါတယ်ဆိုရင်ပတ္တနှလုံးရဲ့အရွယ်အစားကိုခင်းထဲမှာညီအောင်ထည့်ပေးတယ်ဒါပေမဲ့ညီအောင်တော့အများနဲ့မထည့်ဘူးသူကကျွန်တော်ညီအောင်ထည့်မယ်လို့ပြောရင်ထည့်ပေးတယ်အဲ့တော့ညီအောင်ထည့်မယ်လို့ဘယ်လိုပြောမလဲအဲဆိုတာကိုလည်းခဏကြာလေ့လာကြပါအခုက table 4 of width and width and height table 4 width and height ကိုကျွန်တော်ပြောပါမှာအဲတစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်ကအာ okay အပေါ်မှာဆိုရင်ကျွန်တော် table row တစ်ခုရှိမယ်အဲ့ table row ရဲ့အပြင်မှာပါနောက်ထပ် pattern တစ်ခုဟိတ်အောက်က pattern တစ်ခုဒါ table row ရဲ့အပြင်ကပေါ့နော် pattern တစ်ခုလာတယ်အဲ့ table row အဲ့ဒီ pattern ကအမြဲတမ်း table 4 of ရဲ့ width အတိုင်းညီနေလိမ့်မယ်သူက match pattern ဖြစ်နေလိမ့်မယ်နော် view outside of table row table row ရဲ့အပြင်မှာရှိတဲ့ view တွေအားလုံးက match pattern ဖြစ်နေမယ်လို့ပြောတာဒီအောက်မှာကလာကြည့်လိုက်ဒီကောင်နဲ့ match ဖြစ်ရမယ်ပြောအော် true ကျွန်တော်တို့က height ကိုတတ်မှတ်လို့မရဘူးเนาะအဲ့တော့ကျွန်တော်ဘာကိုပြောချင်လဲဆိုလက်တွေ့ကျွန်တော် project ကိုသွားပြီးတော့တိဆောက်ပြီးမှပြောရင် position လာလိမ့်မယ်အဲ့တော့ message တွေနဲ့ကျွန်တော် project တစ်ခုကိုလာပြီးတိဆောက်မယ် project ရဲ့နာမည်ကိုကျွန်တော် TAPL1 TAPL1 TAPL ဆိုမှ TAPL TAPL LA1 LA1 ကို delete ရအောင် SCM PL sample တဲ့ဝိကို wifi လို့ပဲပေးလိုက်မယ်ပြီးရင်ကျွန်တော်ကဟာမှာ kick cut ကိုရေးထားလိုက်မယ်အဲ့တော့ကြက်ကြက်မြင်တာကိုဘာလို့မလုပ်လဲလို့မမေးပါနဲ့မိတ်ဆွေဟိုဘယ်လိုပြောမလဲဟို water wall ထာရေကဘာစကားတွေကရေကဘာစကားတွေကဟိုတကားဟိုဘယ်လိုလဲရေကဘာမြို့ကိုစောင်းနေတယောက်ကမင်းသားကိုပြောလို့ပေါ့ if you are looking for the trouble you will get more than you can handle အဲ့တော့ဒီမှာလာပြီးမိတ်ဆွေလည်းပြက်နာရှာခြင်းနဲ့ဆိုရင်တော့မိတ်ဆွေတက်နိုင်တာကပို့ပြီးရအောင်ပြက်နာတယ်အထားကဘယ်လိုပြောချင်တာလဲဆိုတော့ဟိုไอ้ไอ้ကျွန်တော်ပြောချင်တဲ့တပည့်က 4.4 kick ကထက်ဘာလို့အမြင့်ကိုမတုံးတိရ 4.2.2 ထက်ဘာလို့အမြင့်ကိုမတုံးနေလာလဲမပူနဲ့မိတ်ဆွေတို့အမြင့်ကိုလိုချင်လိုချင်တာထက်ပိုရပါမယ်ကျော် material design ကိုသင်ခန်းစာ60ကျော်တင်ပေးထားမှာ okay 60ကျော်ကျမှာလဲကျော်လိမ့်မယ်ကျွန်တော်ကတော့မှန်းရတာပေါ့အဲ့လောက်ဒါပေမဲ့40 50လည်းဖြစ်ရင်ဖြစ်မယ်ဒါပေမဲ့ material design နဲ့စုံစုံလင်းလင်း 5.0 5.01 အားလုံးစုံစုံလင်းလင်းမိတ်ဆွေလေ့လာအောင်အခုကျွန်တော် table layout တစ်ခုတည်ဆောက်လိုက်ပြီအဲ့ဒီ table layout လောလောဆယ်အခြေအနေမှာဘာမှရှိမှာမဟုတ်ဘူးအဲ့တော့ကျွန်တော်စကားပြောများပါဖြစ်တယ်လို့ကျွန်တော်ဒီသင်ခန်းစာကိုဒီမှာရေးမယ်နောက်သင်ခန်းစာမှာကျွန်တော်ဆက်ပြီးတော့လေ့လာသွားကြမယ်ကျေးဇူးများတင်ပါတယ် Wi-Fi ကိုလာပါကျွန်တော်က72 Code Website ဆိုတော့ကျွန်တော်တို့ပါပဲ Brighter မြန်မာဆိုတော့ကျွန်တော်တို့ပါပဲ goddominia.com ဆိုတော့ကျွန်တော်တို့ပါပဲ